ဂျပန် AV လောကရဲ့ဆီယမကြီးမက်ဂူရီအားလုံးပဲမင်္ဂလာပါဂျပန်အသက်ပြည့်ဖြော်ပြည့်လောကနဲ့မစိမ့်တဲ့ဘူရိတသမားတွေဆိုဒီမင်းသမီးကြီးကိုတိကျမြင်ကြအားကြမယ်လို့ယုံနေဒါပေမဲ့နာမည်နဲ့ဘဝကြောင့်တော့အတော်များမသိချတော့ပါဘူးအဲကြောင့်ဘူရိတကောင်မောင်ကြီးတို့အတွက်ဒီမင်းသမီးအကြောင်းပြောပြပေးမယ်သူမရဲ့နာမည်အရင်းကတော့ဖူဂျီအူရာမက်ဂူရီဖြစ်ပါတယ်1989ခုနှစ်မေလ4ရက်နေ့ဂျပန်နိုင်ငံတိုကျိုမြို့မှာမွေးဖွားခဲ့တာဖြစ်ပါတယ်သူမငငယ်ကလေးကဖြော်ပြည့်လောကကိုစိတ်ဝင်စားနေသူဖြစ်ပြီးဒီလောကထဲမှာဝင်ခင်သူနာပြူကြောင့်ပြီးထားသူဖြစ်တယ်လို့လည်းဖော်ပြထားပါတယ်သူမအဝတ်ဘလာဝလစ်စလစ်ပုံတွေကိုရိုက်ကူးတဲ့အလုပ်ကိုလုပ်ရင်းနဲ့2008ခုနှစ်မှာတော့ဖူဂျီအူရာမက်ဂူဆိုတဲ့နာမည်နဲ့ပွဲဥထွက်ခဲ့ပြီးဇကားများစွာရိုက်ကူးပြီး2012နဲ့2014ကာလတွေကသူမရဲ့ရွှေနှစ်တည်လို့တောင်ပြောလို့ရပါတယ်2019ခုနှစ်မှာတော့ဒီလောကကနေအနားယူကြောင်းကြေညာထားပြီး2019မှာပြန်လေကမ်းပတ်ခဲ့ပြီးတခဏအတွင်းမှာပဲပြင်နာပြီးယခုလက်ရှိမက်ဂူရီဆိုတဲ့နာမည်နဲ့တကြော့ပြင်လေဝင်ရောက်ခဲ့တာပဲဖြစ်ပါတယ်သူမအချစ်ရေးအိမ်အောင်ရေးတွေကိုပြောပြခြင်းမရှိသလိုပိုင်ဆိုင်မှုကိုလည်းလျှို့ဝှက်ထားသူတစ်ယောက်ဖြစ်ပါတယ်သူမရဲ့ဆွဲဆောင်မှုရှိတရုပ်ဆောင်မှု natural beauty နဲ့ original စနေနဲ့ကင်ကြောင်ပြည့်တက်တွေကြားမှာနာမည်ကြီးနေသူဖြစ်ပါတယ်လက်ရှိချိန်ထိလည်းစကားဆက်လက်ကူးနေသူဖြစ်ပါတယ်မိတ်ဆွေကသူမကိုဘေးစကားမှာစပြီးတတိထားမိတယ်လေကွန်မန့်မှာပြောခဲ့ပြီးနောက်ဘသူကြောင့်သိချင်လဲပြောပြခဲ့ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်